ကျွန်တော်တို့သင်ကြီးဝင်းစင်ရှင်နာဆိုင်ရဲ့အွန်လိုင်းအနေနဲ့ပြီးတော့ဒါဈေးရောင်းချတဲ့အစီအစဉ်မှာစိန်နေနဲ့ညီမလေးဟုတ်ကြပြီခင်ဗျာရှင်အတူတူလာရောက်ပြီးတော့ဈေးရောင်းချပြီးနေဖြစ်ပါတယ်ခင်ဗျာဒီနေ့ရောင်းရမယ်ဆိုတော့စိတ်ထဲမှာအရန်ကိုပဲရင်ခုန်စိတ်လှုပ်ရှားပါတယ်ပြီးခဲ့တဲ့ဘက်ကရောင်းခဲ့ဘူးတယ်ဒီတစ်ဘက်မှာလည်းပြန်ရောင်းတဲ့အခါကျတော့ဒီနေ့မှာပ
မှာဆိုပို့ပြီးတော့ရင်ခုန်ပါတယ်ဟုတ်ပါတယ်တင်ငင်ဝင်ဆိုတာကျွန်တော်တို့နဲ့ဒါလက်တွဲလာခဲ့တာကြာပါပြီတင်ငင်ဝင်ရည်ရနာဆိုင်ကြော်ညာလဲကျွန်တော်တို့ရဲ့အတူတူပဲရိုက်ပေးထားတာဆိုတော့လေအဲနည်းလှဲ့ပြီးတော့ရောင်းချတဲ့ promotion ပွဲတွေမှာတောက်လျှောက်ပါဝင်ဖြစ်တယ်အခုလိုမျိုး line လွှင့်ပြီးရောင်းတာတော့ဒါကျွန်တော်မောင်နှမနေရဒါဒီနေ့ကပထမအဦးဆုံးနေပါတော့အဲ့တော့ပရိသတ်ကြီးလဲဒီတင်ငင်ဝင်ရဲ့နောက်ဆုံးပေါ်လက်ဝဲရနာတွေကိုမြင်တွေ့ပြီးအခါကြတော့ရှင်ဝယ်ယူအားပေးကြပါအောင်လို့အထူးတက်တာတဲ့ဒါလက်ရာတွေကလည်းစမ်းသစ်တယ်ပြီးတော့ဟိုကားကန်စမ်းမဲတွေလည်းရရှိအောင်ပဲပြီးတော့ဒါနောက်ဆုံးလက်ဝဲရနာတွေကိုအခုလိုမျိုးရောင်းချပေးတာဆိုတော့ပရိသတ်ကြီးလည်းစိတ်ဝင်စားမှထင်ပါတယ်အာဒီတင်ငီဝင်းဆိုလို့ရှင်ပေါ့နော်ကိုကိုယ်တိုင်လည်းတင်ငီဝင်းပရိသတ်ပါအမြဲတမ်းလည်းအားပေးနေရပြီးတော့ဟိုပရိသတ်တွေအားလုံးကိုလည်းတကယ်ကောင်းတဲ့တကယ်ဇင်းလုံးတန်တဲ့ပစ္စည်းတွေပဲဝတ်ဆေးခြင်းနဲ့ပေါ့နော်အဲ့ဝတ်ဆေးခြင်းနဲ့စေတနာနဲ့ဒီနေ့ live မှာလည်းတကယ်ဟိုတေချာပြောပြပြီးတော့ရောင်းပေးသွားမှာပါလို့နောက်ပြောဒီတစ်မကလည်းပို့ပို့ပြီးတော့ဟိုနောက်ထပ် live တေချာလို့ရှင်လည်းအားပေးကြပါအောင်လို့ပြောချင်ပါတယ်ဟုတ်ကဲ့ပါတင်ငီဝင်းစင်ရှင်ရနာဆိုင်ကိုအစင်ဆက်အားပေးတဲ့ customer တွေကိုလည်းကျေးဇူးအများကြီးတင်ပါတယ်ဒီ season တိရှိအားပေးနေတဲ့ top star media ပရိသတ်တွေအားလုံးကျေးဇူးအများကြီးတင်တယ်လို့ပြောချင်တယ်နှုတ်ဆက်ပါရစေခင်ဗျာကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ဟုတ်ကျွန်တော်ဒီ online ပေါ်မှာဝယ်ယူအားပေးတဲ့သူတွေကိုအရင်ရင်ကျေးဇူးတင်ပါတော့ကျွန်တော်ဆိုတော့ပစ္စည်းတွေကိုကျွန်တော်ရဲ့ session ပစ္စည်းတွေကဒီ online ပေါ်မှာတင်ပါတော့ကိုယ်တိုင်တော့မမြင်ရဘဲနဲ့ဒီရုံကြီးကြီးအားပေးဝယ်ယူတဲ့သူတွေကိုအရင်ရဲ့ကျေးဇူးတင်ပါတယ်ပေါ့နော်တကယ်ယုံကြည်မှုနဲ့ပဲကျွန်တော်တို့ရဲ့စိတ်ရှင်နာဆိုင်ကတည်ဆောက်ထားတဲ့အတွက်ကြောင့်ဒီမျိုးဝယ်ယူအားပေးတဲ့အတွက်လည်းကျေးဇူးအထူးတင်ရှိပါတယ်လို့ထပ်မံပြောကြားချင်ပါတယ်ခင်ဗျာ